စစ်တပ်အုပ်ချုပ်နေတဲ့နိုင်ဂျာမှာစစ်ရေးချောင်းဝင်မှုဟာနောက်ဆုံးနည်းလမ်းဖြစ်တယ်လို့ဩဂုတ်၂ရက်မှာအနောက်အာဖရိကနိုင်ငံများစီးပွားရေးအဖွဲ့ ECOWAS ကပြောကြားလိုက်ပြီးနိုင်ဂျီးရီးယားနိုင်ငံကလည်းနိုင်ဂျာအာနာသိန်းခေါင်းဆောင်တွေကိုပုံမဖိအားပေးတဲ့အနေနဲ့လျှက်စစ်တပ်ကိုဖျက်တောက်လိုက်ပါတယ်။နိုင်ဂျာကိုကိုလိုနီပြုတဲ့နိုင်ငံဟောင်းပြင်သစ်က၎င်းရဲ့နိုင်ငံသားတွေကိုခေါ်ယူဖို့ပြင်ဆင်မမြောက်လေရင်ကိုဆင်လွတ်ခဲ့ပါတယ်။နိုင်ဂျာအာနာသိန်းခေါင်းဆောင်ဗိုလ်ချုပ်ကြီးအဗ်ဒူရာဟာမာမီတီယာနီကပြင်သစ်နိုင်ငံသားတွေနိုင်ဂျာနိုင်ငံကနေထွက်ခွာဖို့အကြောင်းမရှိဘူးလို့ပြောကြပါရယ်ပြင်သစ်ကနိုင်ဂျာမှာရှိတဲ့၎င်းရဲ့နိုင်ငံသားတွေကိုပြန်လည်ခေါ်ဆောင်နေစဉ်အမေရိကန်ပြည်ထောင်စုကလည်းနိုင်ဂျာမြို့တော်နီယာမီမှာရှိတဲ့အမေရိကန်သံရုံးကဝန်ထမ်းတချို့ကိုပြန်လည်ခေါ်ယူမယ်လို့ပြောကြပါရယ်ဆင်းရဲတဲ့နိုင်ဂျာနိုင်ငံကိုတုံ့လှုပ်စေတဲ့အာဏာသိမ်းမှုဖြစ်ပွားပြီးတဲ့နောက်တပတ်အကြာမှာအနောက်အာဖရိကနိုင်ငံတွေရဲ့စစ်တပ်အကြီးအကဲတွေဟာတုံ့ပြန်ရေးအတွက်နိုင်ဂျီးရီးယားမြို့တော်အဘူဂျာမှာတွေ့ဆုံခဲ့ကြစဉ်ကိုယ်စားလှယ်အဖွဲ့တစ်ဖွဲ့ဟာဆေးဆက်ဆွေးနွေးရေးအတွက်နိုင်ဂျာနိုင်ငံကိုရောက်ရှိနေပါတယ်။ဂျီဟတ်တောင်းကျမ်းမှုဖြစ်ပွားနေတဲ့ဆာဟယ်ဒေသမှာနောက်ဆုံးဖြစ်ပွားတဲ့အာဏာသိမ်းမှုကအာဖရိကနဲ့အနောက်အုပ်စုကိုအလန့်တကြားဖြစ်စေခဲ့ပြီးတဲ့နောက်အာဖရိကခေါင်းဆောင်တွေကနိုင်ဂျာစစ်အစိုးရကိုအာဏာပြန်အပ်ဖို့ဒါမှမဟုတ်အင်အားသုံးမဲ့အနေအထားကိုရင်ဆိုင်ဖို့ဇူလိုင်30ရက်မှာအချိန်တစ်ပတ်ပေးလိုက်ပြီးနိုင်ဂျာအစိုးရကိုအင်အားသုံးဖြုတ်ချသူတွေကိုဗန်ဒါရေးပိတ်ဆို့မှုတွေကိုလည်းချမှတ်လိုက်ပါတယ်။စီးရီးနီလန်းဟာနောက်ဆုံးရွေးချယ်မှုဖြစ်ပါတယ်။နောက်ဆုံးနီလန်းလည်းဖြစ်ပါတယ်။ဒါပေမဲ့နောက်ဆုံးဖြစ်လာနိုင်တဲ့အခြေအနေအတွက်ကျွန်တော်တို့ပြင်ဆင်ထားရမှာဖြစ်ပါတယ်လို့ ECOWAS နိုင်ငံရေးငြိမ်းချမ်းရေးလုံခြုံရေးဆိုင်ရာကော်မရှင်နာအဗ်ဒေဖူတူမူဆာကပြောပါရယ်နိုင်ဂျီးရီးယားခေါင်းဆောင်ဟာအဗ်ဒူဆလာမီအဘူဘာကာခေါင်းဆောင်နဲ့ ECOWAS ကိုယ်စားလှယ်အဖွဲ့ဟာဆွေးနွေးမှုတွေလုပ်ဆောင်မှုနိုင်ဂျာနိုင်ငံကိုရောက်ရှိနေတယ်လို့ ECOWAS စစ်တပ်အကြီးအကဲတွေရဲ့၃ရက်ကြာအစည်းအဝေးအစပိုင်းမှာအဗ်ဒေဖာတူမူဆာကဖြည့်ဆွက်ပြောကြားခဲ့ပြီးအဆိုပါအစည်းအဝေးကိုအဘူဂျာမြို့မှာပြုလုပ်နေတာဖြစ်ပါတယ်။အနောက်အာဖရိကရဲ့စည်ရင်းနဲ့စီးပွားရေးအင်အားကြီးနိုင်ငံဖြစ်တဲ့နိုင်ဂျီးရီးယားဟာ2020ခုနှစ်ခရဲကအနောက်အာဖရိကဒေသမှာဖြစ်ပွားနေတဲ့အာဏာသိမ်းမှုတွေကိုတင်းတင်းမာမာတုံ့ပြန်မယ်လို့ပြောကြားထားပါတယ်။နိုင်ဂျာနိုင်ငံကိုပိတ်ဆို့မှုတွေလုပ်ဆောင်ထားတာကြောင့်နိုင်ဂျာကိုလျှက်စစ်တပ်အားပေးနေတာကိုနိုင်ဂျီးရီးယားကဖျက်တောက်လိုက်တယ်လို့နိုင်ဂျာတပ်အားပေးကော်မတီနိုင်ဂျယ်လက်ကပြောပါရယ်ကမ္ဘာအစည်းအဝေးဆုံးနိုင်ငံတနိုင်ငံဖြစ်တဲ့နိုင်ဂျာဟာနိုင်ငံရဲ့လျှက်စစ်တာ80ရာခိုင်နှုန်းအတွက်နိုင်ဂျီးရီးယားကိုမှီခိုနေရပါတယ်။နိုင်ဂျာဟာဆာဟယ်ဒေသကိုနှစ်ပေါင်းများစွာဒုက္ခပေးနေတဲ့ဂျီဟတ်အုပ်စုတွေကိုတိုက်ဖြတ်ရမှာအရေးပါတဲ့နိုင်ငံအဖြစ်သတ်မှတ်ခံထားရတဲ့နိုင်ငံဖြစ်ပါတယ်။စစ်အစိုးရအုပ်ချုပ်နေတဲ့မာလီနဲ့ဘာကီနာဖာဆိုတို့က၎င်းတို့ရဲ့အင်ဒီဂျင်းနိုင်ဂျာကိုစစ်ရေးချောင်းဝင်မှုအမှန်သမျှဟာ၎င်းတို့နှစ်နိုင်ငံကိုစစ်ကြေညာတဲ့သဘောလိုယူဆကြောင်းပြောကြားထားပါတယ်။